မင်္ဂလာပါရှင်မြမယုံမြင့်တန်ကြားရဲ့ High Passport စီစဉ်ကနေကြိုဆိုလိုက်ပါတယ်ကျမတို့ရဲ့ High Passport အားကစားသတင်းစီစဉ်ကိုမြမယုံမြင့်တန်ကြားကနေအပတ်စဉ်တောက်ကြနေတဲ့စနေနေ့တွေမှာတင်ဆက်ပေးနေကြတာဖြစ်ပါတယ်ရှင်ဒီတစ်ပတ်အတွက်လည်းကျမတို့ရဲ့အားကစားသတင်းစီစဉ်ကိုစတင်ပါတော့မယ်အားကစားသတင်းစီစဉ်ပြီးသွားရင်တော့အလှဆုံးပွဲလို့နာမည်ပေးထားတဲ့ဘောလုံးပွဲစဉ်သုံးသက်ချက်ကိုလည်းဆက်လက်တင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်ဒီတစ်ပတ်တင်ပြပေးမယ့်သတင်းတွေကတော့မျိုးပြနေလူငယ်တွေအတွက်ဘောလုံးကွင်းတွေရှားပါနေတဲ့သတင်းဘောလုံးအဖွဲ့ချုပ်ရဲ့အကူအညီမရှိဘဲတီးတက်ရပ်တည်နိုင်မှုစ조사နေတဲ့မြန်မာဖန်ကလပ်ဖွဲ့စီးကိတ်မှာရွှေရစိတ်၃ခုထိမျှော်မှန်းထားတဲ့ပီတန်အားကစားအဖွဲ့စတဲ့သတင်းတွေအပြင်မကြခင်ရောက်ရှိလာတော့မဲ့ဥရောပလိဘောလုံးပွဲစဉ်တွေကပရိသတ်ကြီးအတွက်အလှပဆုံးဖြစ်မဲ့ပွဲစဉ်တွေဘဲကိုရွေးထုတ်သုံးသပ်ပေးသွားမယ့်အစီအစဉ်တစ်ခုလည်းပါရှိပါသေးတယ်ပထမဆုံးတင်ပြပေးမယ့်သတင်းကတော့မျိုးပြနေလူငယ်တွေအတွက်ဘောလုံးကွင်းတွေရှားပါနေတဲ့သတင်းပါပဲမြန်မာနိုင်ငံဟာဘောလုံးအားကစားနည်းကိုယူသူခုံမင်းတဲ့နိုင်ငံဖြစ်ပေမဲ့လည်းမျိုးပြနေလူငယ်တွေအတွက်ဘောလုံးကွင်းလိုအပ်ချက်တွေကတော့တနေ့တခြားများပြားလာခဲ့ပါတယ်ဒါဟာမြန်မာဘောလုံးလောကကိုတိုးတက်ဖို့အတွက်အဟန့်အတားဖြစ်စေတယ်လို့မြန်မာနိုင်ငံဘောလုံးအဖွဲ့ချုပ်ရဲ့တာဝန်ရှိသူတွေကဒီသတင်းမှာသုံးသပ်ပြသွားခဲ့ပါတယ်ဒီသတင်းအသေးစိတ်ကိုတော့သတင်းတောက်ချစ်ကိုကတင်ဆက်ပေးသွားမှာဖြစ်ပါတယ်မြန်မာနိုင်ငံဟာဘောလုံးအားကစားနည်းကိုယူသူခုံမင်းတဲ့နိုင်ငံဖြစ်ပေမဲ့လည်းမျိုးပြနေလူငယ်တွေဘောလုံးကစားဖို့အတွက်ဘောလုံးကွင်းလိုအပ်ချက်တွေကတော့တနေ့တကြားပုံမှုများပြားလာနေပါတယ်။မျိုးပြယဉ်ကျေးမှုတွေပုံမှုဖွံ့ဖြိုးတိုးတက်လာတာနဲ့အမျှလူငယ်တွေအတွက်ကစားကွင်းတွေပျောက်ဆုံးလာပြီးဘောလုံးဝါသနာရှင်လူငယ်တွေကကတ္တရာလမ်းတွေပေါ်မှာဘောလုံးကစားနေကြရပါတယ်။ဒါဟာမြန်မာဘောလုံးလောကတိုးတက်ဖို့အတွက်အဟန့်အတားဖြစ်စေပြီးလူငယ်တွေဘောလုံးကစားဖို့ဘောလုံးကွင်းလိုအပ်တယ်လို့မြန်မာနိုင်ငံဘောလုံးဖွဲ့ချုပ်နီးစနစ်ဒါရိုက်တာဦးဝင်းသူမိုးကအခုလိုသုံးသပ်ပြခဲ့ပါတယ်။အဓိကတော့ဒီဘောလုံးကွင်းရှိအောင်လို့ကျွန်တော်ပြန်လဲဖော်ထုတ်အောင်ပေါ့နော်ဖော်ထုတ်အောင်ဆိုကျွန်တော်ဘောလုံးဖွဲ့ချုပ်တစ်ခုတည်းနဲ့လေအဲလောက်ကန်ရတာခက်ပါတယ်အဲကျွန်တော်တို့မှလည်းရှိတဲ့ကွင်းတွေကို maintain လုပ်ရတယ်အဲကွင်းသစ်ဖော်ထုတ်ဖို့အတွက်ကတော့ကျွန်တော်တို့သက်ဆိုင်ရာဒီအာသာဝန်ကြီးဌာနတို့နော်နောက်နိုင်ငံတော်အစိုးရပံ့ပိုးပေးတာတို့အဓိကတော့တချို့အသင်းတွေကဘောလုံးကွင်းစောက်မယ်နေရာသာပေးနိုင်ငံတော်အစိုးရဘက်ကနေရာလေးပေးနိုင်မယ်အဲ့အတင်းနေဘက်ကနေလည်းလုံနိုင်မယ်။နောက်မြို့နယ်ဆိုလည်းမြို့နယ်ပေါ့နော်မြို့နယ်လိုက်ခရိုင်လိုက်ဒီကွင်းနေနိုင်ငံတော်စီစဉ်တဲ့ဖော်ထုတ်ပေးမယ်ဆိုတော့ကလေးတွေကစားကွင်းလေးတွေပိုများလာမယ်။ဒါတော့အားလုံးပံ့ပိုးကူညီမှရမယ်ကိစ္စပေါ့နော်။မြန်မာနိုင်ငံမှာဘောလုံးကွင်းရှားပါမှုပြဿနာဟာ professional ကလပ်အသင်းတွေအထိကြုံတွေ့နေရတဲ့ပြဿနာတစ်ရပ်ဖြစ်နေခဲ့တာပါ။ပုံမျိုးတိုးတက်လာတဲ့မြန်မာနိုင်ငံရဲ့မျိုးပြတွေမှာတော့ဘောလုံးကွင်းအများစုဟာအဆင့်မြင့်အဆောက်အဦတွေတည်ဆောက်ဖို့အတွက်အသိပိုက်ခံနေရပါတယ်။မြန်မာနိုင်ငံဘောလုံးအဖွဲ့ချုပ်အနေနဲ့လည်းဘောလုံးကွင်းတွေဖော်ထုတ်ဖို့အတွက်ယာနုံပြည့်စွမ်းဆောင်ပေးနိုင်ဖို့အခွင့်အရေးမရှိဘူးလို့မြန်မာနိုင်ငံဘောလုံးအဖွဲ့ချုပ်အတွင်းရေးမှူးဦးတင်အောင်ကပြောပါတယ်။ကျွန်တော်တို့ဘက်ကပူးပေါင်းဆောင်ရွက်ပေးဖို့ရှိတယ်ဆိုပေမဲ့လည်းတချို့ကိစ္စတွေကဘောလုံးအဖွဲ့ချုပ်အနေနဲ့ဆောင်ရွက်ပေးဖို့ဆိုတာကန့်တတ်လေတော့ရှိပါတယ်။တချို့ကိစ္စတွေအဖွဲ့ချုပ်တွေလည်းဆောင်ရွက်ပေးလို့လည်းမရဘဲနဲ့တန်တဲ့ဒေသခံအနာပိုင်ဖွဲ့စည်းတို့ဝန်ကြီးဌာနတို့အားနေပြီးတော့ပူးပေါင်းဆောင်ရွက်ပေးမှတန်လေရတဲ့ကိစ္စတွေဖြစ်ပါတယ်။မြန်မာနိုင်ငံရဲ့ဘောလုံးကွင်းရှားပါလာမှုပြဿနာဟာလွတ်တော်မှာတော့တင်ပြဆွေးနွေးရတဲ့အဆင့်ထိရောက်ရှိနေပါပြီ။မြန်မာနိုင်ငံမှာ2010ခုနှစ်ကစပြီးဘောလုံးအကယ်ဒမီတွေပေါ်ထွက်လာခဲ့ပေမဲ့လူငယ်ကစားသမားတွေအကယ်ဒမီတက်ခွင့်ရဖို့ငယ်စဉ်ကတည်းကဘောလုံးကစားနိုင်ဖို့ကစားကွင်းတွေကတော့မဖြစ်မနေလိုအပ်နေတယ်လို့လည်းကျွမ်းကျင်သူတွေကသုံးသပ်နေကြပါတယ်။နောက်ထပ်တစ်ပုဒ်ကတော့ဘောလုံးဖွဲ့ချုပ်ရဲ့အကူအညီမရှိဘဲတီးတဲ့ရက်တည်နိုင်မှုစ조사နေတဲ့မြန်မာဖန်ကလပ်ဖွဲ့ရဲ့သတင်းမှာပဲမြန်မာဘောလုံးသမိုင်းမှာပထမဆုံးစတင်ဖွဲ့စည်းလိုက်တဲ့မြန်မာဘောလုံးဖန်ကလပ်ဖွဲ့အနေနဲ့လက်ရှိအချိန်မှာဘောလုံးဖွဲ့ချုပ်ရဲ့အကူအညီထောက်ပံ့မှုနဲ့ရက်တည်နေတာပါဒါပေမဲ့အနာဂတ်မှာတော့နိုင်ငံတကာဖန်ကလပ်တွေလိုပရိသတ်တွေကိုယ်တိုင်တီးတဲ့ရက်တည်နိုင်တဲ့အဆင့်ထိရောက်ရှိအောင်ကြိုးပမ်းနေကြပါတယ်ဒီသတင်းအသေးစိတ်ကိုတော့သတင်းတောက်ရဲရင်ထေကတင်ဆက်ပေးသွားမှာပါမြန်မာဘောလုံးသမိုင်းမှာပထမဆုံးစတင်ဖွဲ့စည်းလိုက်တဲ့မြန်မာဘောလုံးဖန်ကလပ်အနေနဲ့လက်ရှိအချိန်မှာဘောလုံးဖွဲ့ချုပ်ရဲ့အကူအညီထောက်ပံ့မှုနဲ့ယက်တည်နေတာဖြစ်ပေမဲ့အနာဂတ်မှာနိုင်ငံတကာဖန်ကလပ်တွေလိုပရိသတ်တွေကိုယ်တိုင်တည်တံ့ယက်တည်နိုင်တဲ့အဆင့်ထိရောက်ရှိအောင်ကြိုးပမ်းနေကြပါတယ်။မြန်မာဘောလုံးဖန်ကလပ်ကိုမြန်မာဘောလုံးသင်းတွေရဲ့စီးကိန်းပွဲစဉ်တွေမှာအားပေးနိုင်ဖို့အတွက်ဖွဲ့စည်းခဲ့တာပါ။တည်တံ့ယက်တည်နိုင်တဲ့အခြေအနေအထိဖန်ကလပ်ကိုဆက်လုပ်ဖို့ငွေကြေးလိုအပ်ပေမဲ့လည်းစပွန်ဆာလက်ခံမှာမဟုတ်ဘူးလို့မြန်မာဘောလုံးဖန်ကလပ်အတွင်းရင်းမှုဦးရဲမျိုးဟင်းကပြောပါတယ်။ကျွန်တော်တို့ကတော့အဓိက volunteer organization သူ sponsor ကမ်းလှမ်းလာတယ်ဆိုတော့ sponsor ရဲ့သဘောတဘာဝရသူကဘာရှိလဲဆိုတော့ဟို sponsor လုတ်ချင်တဲ့ဆန္ဒရှိတယ်ဆိုရင်သူ့အနေနဲ့သူ့ကုမ္ပဏီကိုဘာပြန်ပြီးတော့ exposure ရမလဲဆိုတဲ့သဘောမျိုးရှိတယ်ကျွန်တော်တို့ကတော့ volunteer organization ကျွန်တော်တို့ exposure အဲ့လိုမျိုးပေးလို့မရဘူးဘာဖြစ်လို့လဲပြီးတော့ကျွန်တော်တို့မှာအဲ့လိုမျိုးပေးမယ်ဆိုရင် ambush marketing တွေပါလိမ့်ရှိတယ်
ကျွန်တော်ဟိုဟာလည်းတိမှပါတခါနေသားလန်ပွဲတော့ဟိုအသင်း family ကနေပြီးတော့အင်ဂျီရောင်းဆောင်ဝင်ပြီးတော့ကွင်းထဲဝင်လာတယ်ဒါပေမဲ့အိုက်ကောင်ကကုမ္ပဏီတစ်ခုကြောင့်ညာသွားဖြစ်တယ်ကုမ္ပဏီတစ်ခုကနေတော့ဝက်ခိုင်းတာဖြစ်တယ်အဲ့တော့ ambush marketing ဖြစ်တော့ FIFA နေတော့ဒဏ်ရိုက်တယ်ဒါမျိုးတွေရှိတယ်ကျွန်တော်ကအဲ့လို exposure လုပ်ပြီးဒါပေမဲ့ကျွန်တော်တို့ဒီလိုပျော်ပျော်ရွှင်ရွှင်အားပေးမယ်အပြင်မှာ activities တွေလုပ်မယ်ဒီမှာဆိုတော့ကျွန်တော်လာမယ့် November မှာလာလေတော့ကြရင်ကျွန်တော်တို့ဒီ Junction Square ရှေ့မှာပေါ့ကျွန်တော်စီစဉ်ထားတာဒီကျွန်တော်တို့လက်ရွေးစင်အသင်းရဲ့ team ဆောင်ကိုကျွန်တော်ဖြူကြီးနေကိုလင်းလင်းနဲ့ team ဆောင်ရေးနေတယ်အဲ့ team ဆောင်ကိုကျွန်တော် launch လုပ်ပြီးွားရင်ကျွန်တော်တို့လက်ရွေးစင်အသင်း AG C game မှာဝင်မဲ့ AG ကို launch လုပ်မယ် model နဲ့လုပ်မယ်ပြီးရင်ကျွန်တော်အဲ့တော့ promotion လုပ်မယ် C game အတွက်ကိုကျွန်တော် promotion လုပ်မယ်အကုန်လုံးစီစဉ်နေတာရှိတယ်အဲ့လိုမျိုးပွဲမျိုးမှာတော့ကျွန်တော်တို့ဝင်ပြီးတော့ sponsor ပေးမယ်ဆိုရင်ကျွန်တော်လက်ခံအခုလုံးလုံးစဲအထီးရတော့အဲ့ဒါတော့ကျွန်တော် sponsor နဲ့ပတ်သက်တဲ့ကျွန်တော် sponsor အဖွဲ့ရှိတယ်သူတို့လည်း policy တွေသူတို့ပြန်ပြီးစဉ်းစားနေတယ်လောလောဆယ်တော့ဥက္ကဋ္ဌတွေကိုကျွန်တော်တို့အဓိကထောက်ပံ့ပေးထားတယ်ရေရှင်မှာတော့အဲ့လို sponsor ပေးနိုင်တဲ့လူတွေရှိရင်ကျွန်တော်အဲ့ဒါနဲ့အဓိက run ရမှာပေါ့စီဂိမ်းမှာမြန်မာမျိုးသားဘောလုံးအသင်းနဲ့အမျိုးသမီးဘောလုံးအသင်းတွေရဲ့ပွဲစဉ်တိုင်းကိုမြန်မာဘောလုံး fan club အဖွဲ့ဝင်တွေကအားပေးသွားမှာဖြစ်ပါတယ်စီဂိမ်းမျိုးသမီးဘောလုံးပွဲစဉ်တွေကိုမန္တလေးမြို့မှာကျင်းပမှာဖြစ်တဲ့အတွက်မန္တလေးမြို့မှာလည်း fan club ကိုဖွဲ့စည်းသွားဖို့စီစဉ်နေကြပါတယ်fan club အဖွဲ့ဝင်တွေကိုပြည်တွင်းကရန္နာဘုံ fan club ရန်ကုန် united fan club ရခိုင် united fan club စတဲ့အဖွဲ့တွေကစုစည်းထားပြီးလက်ရှိအင်အား100ကျော်လောက်ရှိပါတယ်စီဂိမ်းကာလမှာတော့ fan club အဖွဲ့ဝင်အင်အား1000ကျော်လောက်ထိလက်ခံဖွဲ့စည်းသွားမယ်လို့မြမဘောလုံး fan club အဖွဲ့ဝင်ကိုဖုံးမြင့်ခိုင်ကပြောပါတယ်လောလောဆယ်တော့အဲခုနပြောရတယ်ကောနော် premier league fan club ဟို chelsea တို့ liverpool တို့အဲ arsenal တို့တခြားကျွန်တော်ပြည်တွင်းဆိုရခိုင်တို့အဲကျွန်တော်ရန်ကုန် unitedแฟนတို့ပါเนาะအားလုံးပေါင်းစုစုပေါင်းဆိုရင်တော့လောလောဆယ်ကျွန်တော်400ကျော်5လောက်တော့ရှိ5နီးပါးလောက်ရှိတယ်စီဂိမ်းအထိဆိုရင်တော့ကျွန်တော်မှန်းထားတော့ဟာ1000လောက်တိတော့မှန်းထားတယ်မြမဘောလုံးဖန်ကလပ်မှာပါဝင်ပူးပေါင်းလို့တဲ့ပရိသတ်တွေအနေနဲ့အခကြေးငွေပေးစရာမလိုပဲအဖွဲ့ခေါင်းဆောင်တွေကိုစက်တဲ့ဝင်ရောက်နိုင်တယ်လို့သိရပါတယ်မြမဘောလုံးဖန်ကလပ်ဟာအော်တိုဘာ15ရက်ကရှင်ပြိုင်ကစားခဲ့တဲ့မြမ U23 အသင်းနဲ့ VNN U23 အသင်းတို့ရဲ့ပွဲစဉ်မှာစတင်အားပေးခဲ့ကြပါတယ်လာမယ့်စီဂိမ်းမှာပါဝင်လာမယ့်အားကစားနည်းတွေကတနည်းဖြစ်တဲ့ပီတန်အားကစားနည်းကတော့မြမအားကစားသမားတွေအတွက်စိမ့်သက်သက်ရင်ဆိုင်ရမယ့်အားကစားနည်းပါမြမရိုးရကြောက်တိုးပြစ်ကစားနည်းနဲ့ဆင်တူတဲ့ပီတန်ကစားနည်းကိုဒေတာရင်းအာဆီယံနိုင်ငံအချို့ကကျွမ်းကျွမ်းကျင်ကျင်ကစားတတ်ပြီးမြမနိုင်ငံကတော့ဒီနှစ်စီဂိမ်းမှာမှစတင်ရှင်ပြိုင်မှာပါဒါပေမဲ့ပီတန်ဖွဲ့ကကစားသမားတွေကတော့ပြိုင်ပွဲအတွက်တက်ကြွနေကြပြီးစီဂိမ်းမှာရွှေ3စုလောက်ရယူမယ်လို့ဆိုပါတယ်ဒီသတင်းသေးစိတ်ကိုတော့သတင်းထောက်တောက်ကြကတင်ဆက်ပေးသွားအောင်မှာဖြစ်ပါတယ်ရှင်။မြမရိုးရထွေကင်းကစားနည်းနဲ့ဆင်တူတဲ့ပီတန်ကစားနည်းကလာမယ့်စီဂိမ်းမှာရွှေစိတ်သုံးခုယူဖို့ကြိုးစားနေတယ်လို့ပီတန်တာဝန်ခံဦးနေမျိုးလင်ကခုလိုပြောပြပါရတယ်။အားစားနည်းကတော့ကျွန်တော်ပြည်သင့်နိုင်ငံအနေနဲ့စတင်ကျွန်တော်ကစားခဲ့တဲ့အားစားနည်းဖြစ်ပါတယ်။ကျွန်တော်ရှေ့တောင်အရှေ့နိုင်ငံတွေထဲမှာတော့ကျွန်တော်လာအိုတို့ကမ္ဘောဒီးယားတို့ထိုင်းတို့မှာကျွန်တော်တူညီကြည်ကြဲစရီကစားတဲ့အားစားနည်းဖြစ်ပါတယ်။အခုမြန်မာနိုင်ငံမှာတော့ဒီနှစ်အဲ့ဒါဆက်ခုနကကြိမ်မျိုးချစ်တော်အရှာအားသားပြန်ပေးမှာတော့ဟာပထမဦးဆုံးအချိန်စတင်ပြီးတော့ကျွန်တော်ကျင်းပါထက်တွင်မဲ့အားသားနည်းတစ်ခုဖြစ်ပါတယ်။ကျွန်တော်တို့ jet လို့ခေါ်တဲ့ဘောလုံးငယ်လေးကိုကျွန်တော်တို့စပြီးတော့ပြစ်လိုက်ပြီးတော့ဒီ jet နဲ့အနည်းဆုံးကိုပြစ်နိုင်တဲ့လူတွေကျွန်တော်အမှတ်ပေးတာဖြစ်ပါတယ်။ကျွန်တော်တို့ jet နဲ့ဘောလုံးမိမိဘောလုံးတစ်လုံးနည်းတစ်မှတ်နှလုံးနည်းနှစ်မှတ်သုံးလုံးနည်းသုံးမှတ်ရပြီးတော့73မှတ်ရရှိတဲ့အသင်အားတော့အနိုင်ရရှိပါတယ်။ရွှေရည်စိတ်3ခုရအောင်တော့ကျွန်တော်တို့မျှော်မှန်းပြီးတော့စူးစမ်းပြင်ဆင်ပြီးတော့လေ့ကျင့်လျက်ရှိပါတယ်။2021ခုနှစ်မလေးရှားစီးကိန်းမှာစတင်ထိုင်သိမ်းကျင်းပခဲ့တဲ့ပီတန်အားကစားနည်းဟာပြင်သစ်အားကစားနည်းတစ်ခုဖြစ်ပြီးလာအိုထိုင်းစတဲ့နိုင်ငံတွေကကြွမ်းကျင်ကြင်ကြင်ကစားနိုင်ကြပါလေ။ပီတန်ကစားသမားတန်းစော်ဦးကတော့ကိုရိုးရကစားနည်းမဟုတ်ပေမဲ့လည်းပီတန်ကစားနည်းကိုစကစားတဲ့အခါမှာခက်ခဲသိမ့်ရှိဘူးလို့ခုလိုပြောပြပါရတယ်။ခက်ခဲဆိုတော့ကျွန်တော်တို့ကဘိုးလင်းအားကစားလာတာဆိုတော့တိတ်တော့လည်းမကွာပါဘူး။စကေးပိုင်းတို့ဟိုစိတ်ငြိမ်မှုတို့တိတ်တော့လည်းခက်ခဲမရှိပါဘူး။စီဂိမ်းကျိုပီတန်ပြိုင်ပွဲကိုပြီးခဲ့တဲ့စက်တင်ဘာ15ရက်ကနေပြည်တော်မှာကျင်းပခဲ့ပြီးမြန်မာပီတန်အားကစားအဖွဲ့အနေနဲ့ရွှေစိမ်း2ခု၊ငွေတစိမ်း1ခု၊ကြေးစိမ်း5ခုရရှိခဲ့တာပါ။လာမယ့်စီဂိမ်းမှာတော့ပီတန်အားကစားပြိုင်ပွဲကိုဒီဇင်ဘာ12ရက်ကနေ21ရက်ထိဝနာတိတ်ထိအားကစားရုံမှာပဲကျင်းပမှာဖြစ်ပါတယ်။ဒီနေ့ပဲရဲ့နိုင်ငံတကာအားကစားသတင်းတွေကိုတင်ဆက်ပေးသွားပါအောင်မယ်။ Premier League Club West Ham အသင်းဟာအသင်းရဲ့တိုက်စစ်မှုဟောင်းတဦးဖြစ်တဲ့ကာတန်ကိုကို3လစာချုပ်နဲ့ပြန်လည်ခေါ်ယူလိုက်ပါတယ်။ပြီးခဲ့တဲ့ရာသီအကုန်က West Ham နဲ့စာချုပ်သက်တမ်းကုန်ဆုံးခဲ့ပြီးစာချုပ်သက်တမ်းထပ်မံတိုးမြင့်ခဲ့ခြင်းမရှိတဲ့အတွက်အသင်းလက်မှတ်ဖြစ်နေတဲ့အသက်30အရွယ်ကာတန်ကိုကတော့အသင်းနဲ့ပြန်လည်လက်တွဲခွင့်ရတဲ့အတွက်ဝမ်းမြောက်နေတယ်လို့ဆိုခဲ့ပါတယ်။
အင်္ဂလန်တိုင်းစစ်မှုဟောင်းတဦးလည်းဖြစ်တဲ့ကာတန်ကိုဟာလာမယ့်မန်စီးတီးနဲ့ကစားမယ့်ပွဲမှာဝက်ဆမ်အတွက်ပြန်လည်ပါဝင်နိုင်အောင်အခုခါမှာအသေးနဲ့အတူလေ့ကျင့်ခန်းလာရောက်ပြုလုပ်နေပြီဖြစ်ပါတယ်ပေါင်တန်ယာကနေပြန်လည်တက်တာလာတဲ့ဘာစီလိုနာတိုက်စစ်မှုမက်ဆီဟာအသင်းနဲ့အတူလေ့ကျင့်ခန်းအစီအစဉ်တွေမှာပြန်လည်ပါဝင်နိုင်ပြီဖြစ်တယ်လို့အသင်းကထုတ်ပြန်ခဲ့ပါတယ်။ပြီးခဲ့တဲ့စက်တင်ဘာလကတည်းကဒဏ်ရာကြောင့်အနားယူနေရတဲ့မက်ဆီဟာဘာစီလိုနာအသင်းရဲ့ချန်ပီယံလိပွဲစဉ်တစ်ပွဲလာလီဂါပွဲစဉ်တစ်ပွဲတို့ကိုလွဲချော်ခဲ့တဲ့အပြင်အာဂျင်တီးနားအသင်းရဲ့ကမ္ဘာဖလားချစ်စစ်ပွဲစဉ်တွေကိုလည်းမကစားပေးနိုင်ခဲ့ပါဘူး။အသက်26နှစ်အရွယ်ကမ္ဘာအကောင်ဆုံးကစားသမားဆုရှင်မက်ဆီဟာအခုနှစ်ရာသီမှာဒဏ်ရာပြဿနာတွေမကြာခဏကြုံတွေ့နေရတာဖြစ်ပြီးလာမယ့်စနေနေ့မှာကစားမယ့်အိုဆာဆူနာအသင်းနဲ့ပွဲစဉ်မှာတော့ဘာစီလိုနာအတွက်ပြန်လည်ပွဲအတွက်ကစားပေးနိုင်တော့မှာဖြစ်ပါတယ်မန်ယူအသင်းကနေပြီးခဲ့တဲ့မေလကအနားယူသွားခဲ့တဲ့ဂန်ဝင်နီးပြကြီးဆာအဲလက်စ်ဖာဂူဆန်ဟာမန်ယူအသင်းရဲ့အိမ်ကွင်း Old Trafford ကွင်းနားမှာလမ်းနာမည်တစ်ခုပေးပြီးဂုဏ်ပြုခံခဲ့ရပါတယ်။ Trafford ကောင်စီကဦးစီးပြုလုပ်တဲ့ဒီဂုဏ်ပြုပွဲမှာဖာဂူဆန်ကိုဂုဏ်ပြုတဲ့အနေနဲ့အရှင်က Watery Land ကိုဆာအဲလက်စ်ဖာဂူဆန်လမ်းလို့ပြောင်းလဲအမည်သတ်မှတ်ခဲ့တာဖြစ်ပါတယ်။မန်ယူအသင်းကို26နှစ်တာကြာတွယ်ခဲ့ပြီးအင်္ဂလန်ရဲ့အအောင်မြင်ဆုံးသောဘောလုံးအသင်းတစ်သင်းဖြစ်အောင်စွမ်းဆောင်နိုင်ခဲ့တဲ့ဖာဂူဆန်ကိုဂုဏ်ပြုခဲ့တာဖြစ်တယ်လို့ Trafford ကောင်စီကဆိုပါတယ်။နိုင်ငံတကာအားကစားသတင်းတိုတွေကိုကြေညာလုပ်ပြီးမှတော့ဒီတစ်ပတ်ရဲ့အလှဆုံးပွဲဆိုတဲ့ကဏ္ဍကိုတင်ဆက်ပေးသွားအောင်ပါဒီတစ်ပတ်ရဲ့ဥရောပလိပြိုင်ပွဲပွဲစဉ်တွေကပွဲကောင်းတစ်ပွဲကိုရွေးချယ်သုံးသပ်ပေးသွားမယ်ဒီအစီအစဉ်ကိုသတင်းထောက်တောက်ကြနဲ့ AR အသင်းတိုက်စစ်မှုနန္ဒလင်းကျော်ချစ်တူကတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်ဒီတစ်ပတ်ရဲ့အလှဆုံးပွဲကဘာများဖြစ်မလဲဆိုတာအခုပဲကြည့်ကြပါစို့ရှင်ဘာစပေါ်ရဲ့အလှဆုံးပွဲအစီအစဉ်ကနေကြိုဆိုလိုက်ပါရယ်ပြီးခဲ့တဲ့ဘက်မှာတော့ကျွန်တော်တို့ခံမှန်းထားတဲ့အလှဆုံးပွဲဖြစ်တဲ့အင်္ဂလန်အသင်းကတော့အောင်ပွဲခံနိုင်ခဲ့ပါရယ်ဒီဘက်မှာလည်းအလှဆုံးပွဲဖြစ်ပရီးမီးယားလိပွဲစဉ်တစ်ပွဲဖြစ်တဲ့အာဆင်နယ်နဲ့နော်ဝေ့ဒုပွဲအကြောင်းကိုကျွန်တော်တို့ခံမှန်းပါပါဒီအလှဆုံးပွဲကိုတုံ့သက်ပေးမယ့်အဓိကပုဂ္ဂိုလ်ဖြစ်အေရော်အသင်းတိုက်စစ်မှုနန္ဒလင်းကျော်ချစ်ကိုဖိတ်ခေါ်ထားပါရယ်ကျွန်တော်ခုပဲသူနဲ့ဆွေးနွေးပါတော့မယ်ဘုရားနာရှင်ကြောင့်မင်္ဂလာပါခင်ဗျဟုတ်မင်္ဂလာပါဘုရားဒီဒီဘက်မှာတော့ကျွန်တော်တို့ဒီပရီးမီးယားလိအဆင့်တက်မှာဦးဆောင်နေတဲ့အာဆင်နယ်နဲ့အဆင့်16ကအနောက်ဝတ်တို့ပွဲကြောင်းလေးကိုနည်းနည်းဆွနေအောင်အရင်ဆုံးအာဆင်နယ်အသင်းကြောင်းလေးနည်းနည်းဆွနေပါအောင်ဟုတ်အာဆင်နယ်အသင်းအနေနဲ့ကတော့အခုလက်ရှိဒီပရီးမီးယားလိဘောလုံးရာသီအစားသူတို့ရဲ့အကောင်းဆုံးခြေစွမ်းနေပြန်လည်ရရှိနေတယ်ဟုတ်ခုနောက်ဆုံးကစားခဲ့ပရီးမီးယားပွဲစဉ်တွေ73ပွဲဆက်တိုက်တယ်သူတို့ရှုံးပွဲမရှိခဲ့ဘူးဟုတ်ကဲ့ဒီ73ပွဲဆက်တိုက်ရှုံးပွဲမရှိတာဟို2003 2004တုန်းကနည်းနည်းသတိရပါသေးတယ်အဲရှုံးပွဲမရှိ38ပွဲဆက်တိုက်ပြီးရှုံးပွဲမရှိဘူးအဲအဲ့ဒါလေးတစ်ချက်တော့နည်းနည်းသတိရပါသေးတယ်ဘာဖြစ်အာဆင်နယ်ကဒီနှစ်မှာခြေစွမ်းလည်းရမ်းကောင်းလာတယ်ပြီးတော့လူရင်ကလည်းခိုင်းနေတဲ့တဆိုင်ပိုတောင့်လာတယ်ပေါ့နော်ဟုတ်အဲချန်ပီယံစုစုဖလားတော့နည်းနည်းမျောမှန်းနိုင်တဲ့အနေထားတော့ရှိတယ်ပေါ့ဟုတ်သူတို့ကြောင်းရှိကြီးမြန်မာစွာနဲ့ခေါ်လိုက်တဲ့ဦးသေးရောက်လာတယ်သူတို့အတွက်ဦးသေးရောက်လာတော့ပေါ့အားသာကြတခုပြောလို့ရကွန်းလည်းအရင်ညိုင်သွားတာပုံစံပေါ့ဒါကြောင့်လည်းဒီမှတ်ပေးစရာကိုအနေဥဆောင်လာနိုင်တာပေါ့နော်ဟုတ်ဥဇေးရဲ့ဒီရန်စေးတို့ဂီရောတို့ရဲ့ဟိုဥဆောင်မှုလည်းပါတယ်သူရေးကြီးရဲ့ပွဲဆိုလို့ရှိရင်သူတို့၃ယောက်ပဲကိုယ်သွင်းကြတာဒါယုံတာပေါ့နော်အရှိရောကွန်းလည်းရောကွန်းလည်းဥဇေးဆိုရင်ကွန်းလည်းကနေရှေ့လဲလိုက်တယ်ပေါ့နော်အတက်ပင်ကြီးတွေလည်းလိုက်တယ်အရင်ယုံတဲ့အနေထားတစ်ခုပေါ့နော် तू ကဘယ်လိုပြောရမလဲဘယ်လိုကစားမှန်းမျိုးလဲဆိုဒီအကောင်ဆုံးတိုက်စစ်ကိုသူဘယ်လိုလုပ်ရမလဲသူသူကအုံနောက်အရန်သုံးနေကစားသမားဘယ်လိုပေးလို့ရှိရင်ဘယ်လိုကိုရမလဲဆိုတာသူကသိတယ်ဟုတ်ရန်စေးဆိုလဲဟိုပါပေါ့ဒီခုနှစ်ပွဲသူဝင်ကစားပြီးတယ်မှာ၄ခုတောင်တွင်ထားတယ်ပေါ့နော်ရန်စေးလဲဒီနှစ်မှာအရန်ကိုတိတိတားကြီးကောင်းလာတာပေါ့နော်တော်တော်လေးကိုတော်တော်လေးကိုတက်လာတယ်တက်လာရဲဆိုတာမနှစ်ကတော့ကသူကစားတယ်ဒါပေမဲ့ဘိုးကြီးအလောက်မရအောင်ဒီနှစ်ဘယ်လိုပဲကစားကစားပဲချိန်မှာဖြစ်သူဒီပူဒီဒီပွဲမှာသူကိုရမလားသူကိုယုံကြည်မှုလည်းရှိတယ်ဟိုဒီပိုးရတော့ရှုံးရနော်ဟိုအာဆင်နယ်ကဒီကာဆိုလာတို့ဟာကာဆိုလာရဲ့နောက်တယောက်ပူရော့စကီတို့တန်ရရနေတော့နော်တန်ရရနေတယ်ဘယ်လဲသူတို့နေရာမှာဟိုဟာဝင်လဲအဖြစ်လေဖလာမီဖလာမီနီဖလာမီနီအစီအစဉ်လေးပြောင်းပြင်းကောင်းတယ်ဘောနော်နော်ဝီရှိုင်းရကလည်းနည်းနည်းတန်ရတန်ရတတ်တာလာပြီးတော့ပြီးခဲ့တဲ့ဘက်အာဆင်နယ်အသင်းတို့လည်း
သူကိုယ်တကူဖတ်သွင်းပြီးသူရဲ့အကောင်းဆုံးပုံစံတော့မရသေးဘူးဒါပေမဲ့သူအကောင်းဆုံးကြိုးစားပြီးသူကိုယ်ကတကူရသွားတယ်ပြီးခဲ့တဲ့ပတ်ပွဲစဉ်မှာအားဖြင့်အာဆင်နယ်အသင်းကိုချုံငုံသုံးသက်ကြည့်မယ်ဆိုရင်တော့မနေ့ကထက်တော့ခြေစောင်းပူကောင်းလာတာအမှန်ပဲပေါ့နော်ဟုတ်တယ်ချန်ပီယံဆုကိုလည်းမျှော်လင့်နိုင်တဲ့အနေအထားမှလည်းရှိတယ်ဟုတ်ကဲ့ဒါဆိုကျွန်တော်တို့ဒီဧည့်သည်နောက်ဝေးအကြောင်းနည်းနည်းလေးဆွေးနွေးအောင်နောက်ဝေးတင်လည်းနည်းနည်းလေးဆွေးနွေးကြည့်ပါအောင်နောက်ဝေးတင်ရတော့ဒီဟိုအလေလက်မှာပဲသူရုံးကန်နေတာအတင်းတင်းဒါပေမဲ့ဟိုအလေလက်မှာရုံးကန်နေရတဲ့အတင်းတိုင်းအတင်းကြီးနဲ့တွေ့လို့ရှိရင်သူတို့ကပို့ပြီးတော့ကြိုးစားပြီးကစားတတ်ကြတယ်။နောက်ဝေးတင်းမှာ true တော့ဒီကစားသမားတွေသိပြီးတော့တိတ်တော့မရှိဘူး။ဒါပေမဲ့သူတို့အတိတ်ခေါ်လာတယ်။တိတ်ခေါ်လာရှည်ရန်ကစားသမားကိုဝင်ခဲ့တာ။ဝင်ခဲ့တယ်။ဝင်ခဲ့။ဒါပေမဲ့သူကဒီနေ့မှရောက်လာတယ်ပြီးတော့တွင်းများလေးနဲ့လည်းအံဝင်နေတယ်။စိန်စိန်နေတယ်။မနစ်ကလည်းတော့ကြီးတယ်။အဲ့တိုက်စကတရမြင်တိမ်မနေ့ကနိုးဝင်လေကစားသမားယူပဲသူဟုတ်တယ်ကိုရဖို့အတွက်ကိုရဖို့အပြုတ်နေရတဲ့ပုံစံဖြစ်နေပုံမနေ့ကနိုးဝင်ခွင့်လေလူဟာပီကင်တန်လားဟောပီကင်တန်ဟောပီကင်တန်လည်းမနေ့ကတော့နိုးဝင်အတွက်နည်းနည်းခြေစမ်းပြပြီးတော့လှုပ်လှုပ်ရှားရှားလုပ်နေတယ်ဒီနေ့မှလည်းသူလည်းတိတ်ပြီးတော့အချိန်မပေါ်တဲ့အနေအထားမျိုးဖြစ်သွားတယ်အချိန်မပေါ်ဆိုတာလည်းဘလို့စောသေးလို့လားမသိပါဘူးဒီကူဒီမှာပညာရေးဆိုခီးရှည်သွားရဆိုတော့ဒီတပွဲနဲ့တပွဲကသူကသူတက်လာမှာပဲလीဒီမှာတော်မနေထားအကြည့်မယ်ဆိုရင်နော်ဝေကနည်းနည်းခမမကစားတတ်တယ်ခမမကစားတတ်တယ်နည်းမမထန်ထန်ရှိတဲ့အတင်းလို့တော့ထင်ရတယ်ပေါ့နော်ဒါပေမဲ့သူတို့ကနည်းနည်းခံစစ်ပိုင်းကတော့နည်းနည်းပြဿနာရှိတယ်လို့တော့ထင်တယ်ဟိုအတင်းကြီးနဲ့တွေ့လို့ရှိရင်တော့ဟိုသူတို့ခံစစ်ပိုင်းကဘတ်ဆောင်းလို့ပါဘတ်ဆောင်းဘတ်ဆောင်းရဲ့တာနာတို့ဘတ်ဆောင်းရဲ့တာနာရဲ့နောက်မာတင်အဲသူတို့၃ယောက်ကိုဘူခံစစ်မှု၃ယောက်ကတော့ဒီအာဆင်နယ်ကွင်းလေကโอ0 run 0ကိုထိနိုင်မလားဆိုတော့ဒီပွဲမှာဆောင်းကြည့်ရအောင်ဆောင်းကြည့်ရအောင်စိတ်ဝင်စားဖို့တော့ကောင်းတယ်ပေါ့နော်နောက်ဆုံးသူတို့နှစ်ပင်းထိတိုက်တွေ့ဆုံးနဲ့နောက်ဆုံး3ချိန်တွေ့ဆုံးမှုမှာလည်းအစင်းနဲ့အစင်းနဲ့အတားကြီးရတာတပွဲကတော့တည်ကြအောင်ဘာဖြစ်လက်ရှိချိန်မှာလည်းအမှတ်ပေးစရာကိုဥဆောင်နေတဲ့လူဥဆောင်နေတဲ့အတင်းလည်းဖြစ်တယ်ပေါ့နော်ခြေစွမ်းလည်းပူကောင်းတယ်နောက်ဝက်တက်ပေါ့နော်အဲ့တော့ကျွန်တော်တို့ဆွေးနွေးမှုကိုနည်းနည်းလေးခဏရက်ပြီးတော့ဖြစ်နိုင်တဲ့ရလဒ်လေးကိုကျွန်တော်တို့မှန်းကြည့်အောင်ဟုတ်ကဲ့အာဆင်နယ်နဲ့နော်ဝေဘယ်လိုဖြစ်နိုင်လဲခုအမြင်လေးအရင်ပြောပြအောင်။အာဆင်နယ်ကသူဂိုးတကိုးရလို့ရှိရင်နောက်ထပ်ဆက်ရတယ်လေ။အာဒီဘက်ကဂိုးလည်းများသွားနိုင်တယ်။နောက်ပြီးတော့အာဆင်နယ်ဂိုးလည်းပြတ်သွားတယ်။ကျွန်တော်ထင်တာတော့အနည်းဆုံးကတော့၃ဂိုးလောက်ဖြုံးဝင်များတယ်။အာတော့အချက်ချင်းကတော့ရန်တူနေကြ။ဟာကောင်းပါကောင်း။ကျွန်တော်လည်းအဲ့လိုပဲ။အပြန်လန်ဖွင့်ကစားကြမှာဆိုတော့ပေးကူးလည်းများနိုင်ဘူးရာကူးလည်းများနိုင်ဂိုးတွေကတော့များသွားတယ်အစင်းနဲ့နိုင်မှာတော့တေချာတော့နော်ဥမာ42လို52လို့အဲ့လောက်ထိတောင်ဖြစ်မယ်လို့ကျွန်တော်လည်းထင်နေတယ်သူတို့တို့ကတော့ဂိုးစားဂိုးသွင်းရတာကိုမုတ်စားတယ်လို့ဖြစ်နေတယ်လူမျိုးဟုတ်ကဲ့ I passport ရဲ့အလောက်ဆုံးဘက်30ချက်မှာအစင်းနဲ့တင်းကနော်ဝေတင်းကိုမုတ်စားတယ်လို့မျိုးပဲဂိုးတွေသွင်းသွားလိမ့်မယ်လို့နန္ဒလင်းကျော်ချစ်ကခံမှန်းခဲ့ပါတယ်သူခံမှန်းထားတဲ့အတိုင်းပဲအစင်းနဲ့တင်းကနော်ဝေတင်းကိုကိုယ်တွေလွယ်လွယ်ကူကူသွင်းနိုင်မလားတကယ်ပဲဒီပွဲကကျွန်တော်တို့အတွက်အလားဆုံးပွဲဖြစ်လာမလားဆိုတော့စနေနေ့ည7:00ခွဲမှာကြည့်ရတော့မှာပါ High Passport ကိုကြည့်ရှုနေတဲ့ပရိသတ်များအားလုံးကျေးဇူးတင်ပါတယ်